လေးစိတ် entertainment channel ကိုဒီဇိုင်းမမအားပေးနားဆင်ကြတဲ့ချစ်စွာသောပရိသတ်အားလုံးပဲမင်္ဂလာပါခင်ဗျချစ်စွာသောပရိသတ်တွေအားလုံးနားဆင်ဖို့အတွက်ဇလံကောင်းတွေရေးသားနေရတာကြောင့်မောင်ဆောင်ကိုမတင်ပြတာပါဒီနေ့မှာတော့မောင်ဆောင်ကိုကြိုက်နှစ်သက်ကြတဲ့ပရိသတ်တွေအတွက်မောင်ဆောင်ရဲ့အလွဲများနှစ်ကိုတင်ဆက်ပေးပါမယ်ခင်ဗျကျွန်တော်ရဲ့မောင်ဆောင်ဇလံတွေကို website တွေကလည်းယူသုံးပါတယ်credit ပေးတဲ့လူတွေရှိတယ် credit မပေးတဲ့လူတွေရှိတယ် facebook မှာလည်း share သွားကြပါတယ် 5 star ကကိုအောင်သောကိုအောင်မော်ကိုချင်းဟွက်တို့နဲ့ဝိုင်းဝိုင်းလေတို့ကနေကျွန်တော်ရဲ့မောင်ဆောင်ဇလံတွေ series ကိုလုပ်ရှင်ရိုက်ကူးပါတယ်နိုင်ငံရေးအခြေအနေကြောင့်ရိုက်ကူးထားတဲ့ video တွေကိုခဏရပ်ဆိုင်းခဲ့ရပါတယ်ရိုက်ကွင်းရ video file ချုပ်ကိုယခုတင်ဆက်ပေးတဲ့မောင်ဆောင်ရဲ့အလွဲများအပိုင်းနှစ်မှာကျွန်တော်ကျင်းဆက်ပေးထားပါတယ်ဝင်ရောက်ကြည့်ရှုနိုင်ပါတယ်ဗျကျွန်တော်တို့အဖွဲ့တွေကိုဖိုးချီရဲ့ channel မှာသွားပြီးရိုက်ကူးသူတို့အခြားနေရာတွေမှာလည်းရိုက်ကူးခဲ့ပါတယ်ကျွန်တော်ရဲ့အသံကိုလည်းကျွန်တော်ကိုယ်တိုင်စိတ်တိုင်းမကြပါဘူးတို့ပေမဲ့မောင်ဆောင်ဇက်လန်းတွဲတွေအားလုံးဟာကျွန်တော်မွေးမြူထားတဲ့ဇက်ကောင်မှုလို့ကျွန်တော်ကိုယ်တိုင်ပြောတာပိုသင့်တော်မယ်ထင်လို့ပြောရခြင်းဖြစ်ပါတယ်အားရပါရမရေရရင်တော့ပြုံးရွှင်ပြီးဘဝမောရီပြေသွားရင်ကျေနပ်ပါပြီ။ဘာတော့တာစင်ကြီးလိုက်ကြဆိုတာဗျာ။ဥသာ။ခေပြေတော့။ပြေပါ။ယောကိုဆောင်ဘသူလဲကျုပ်ပါဗျာညီတွတ်ပါညီတွတ်ရေဝင်လာခဲ့ချေငါအိမ်ဘေးမှာတောင်းရနေတယ်ဟိညီတွတ်တယောက် channel ကိုလှမ်းဝင်ရင်ပတ်ဝန်းကျင်ကိုကြီးကန်းတောက်မောက်ကြည့်ပြီးကျုပ်ရဲ့ဘေးမှာဝင်ထိုင်လိုက်တယ်ကိုဆောင်အိမ်မှာဘသူမှမရှိကြဘူးလားဗျာမရှိဘူးကွာအဖနဲ့အမကဖုန်းကြီးကြောင်းသွားပြီးဥပုပ်ဆောင်တယ်မတ်ချင်ပြားရွာထဲသွားတယ်ဟာဒါဆိုအတော်ပဲဗျာပြောစရာရှိလို့ဘာပြောမလို့လဲကွာမင်းပုံစံကခိုးကြောင်ခိုးဝင်တယ်ကိုဆောင်းကမျက်စိသာမှုန်တာကျုပ်ပုံစံကိုတော့မြင်ရတာပဲဒီလောက်အနီးကပ်နေတာမမြင်မဲနေမလားကွာငါလခွီးငါမြအကမ်းမှနေတာဒီလိုဗျမင်းကဖိုးလာအောင်လို့မျိုးကပြန်လာတယ်သူတို့ဟာသူတို့မျိုးကပြန်လာတာငါနဲ့ဘာဆိုင်လို့လဲကိုဆောင်းကလည်းဗျာနားထောင်စမ်းပါဦးပြောမှသာပြောကွာငါမှအလုပ်တွေရှိသေးတယ်ဒီလိုဗျဖိုးလာအောင်လို့မျိုးကပြန်လာတာဟိုဆေးပါလာတယ်။ဘာဆေးလဲကွာမင်းဟာမရှင်းမရှင်းနဲ့။ယောက်ျားအတိုးဆေးလေဗျာ။မြားဟင်းသာဆိုတာဘာလားကိုဆောင်းမြားလူမလားလို့။ဘာကဘာလို့အားဆေးတော့မှလဲကွာ။ဒေါင်ဒေါင်ကိုမီးလို့။အဲ့ဒီလိုအားဆေးမဟုတ်ဘူးလေ။ဒေါင်ဒေါင်မီးတာချင်းမတူဘူးဗျ။အဲ့ဒီဆေးရဲ့ယောက်ျားအချို့အတိုးဆေးမင်းတို့မင်းကြီးတန်မာတာတိတယ်မဟုတ်လား။အဲ့ဒါအဲ့ဒါ။ကျုံနာကိုတိုးကပ်ပြီးပြောနေတယ်ညီတို့စကားကြောင့်။မုံကုတ်နေတဲ့ကျုပ်ရဲ့မျိုးလုံးကြီးပြူးကျဲသွားတယ်။ဖေကောင်ကြီးတို့ငါကငါလဲစွမ်းပါတယ်ကွာ။ကိုဆောင်ကလည်းဗျာသဘောမှမပေါက်ဖဲကူကိုဆောင်အသက်ဘယ်လောက်ရှိပြီလဲ။ဟေးဒီနှစ်ဝါကောင်လဆိုရင်40ပြည့်ပြီကွာ။ဟဲ့သေချာတယ်ဒါဆိုရင်4နာရီဖြစ်နေပြီ။ဘာလဲကွာ4နာရီ။ဘာနာမရှိဘူးညီတို့။ကိုဆောင်ကတဲလဲထုံသကိုးဗျာ။မှတ်ထားဗျာ။ကျောင်းကြားရရဲ့စွမ်းဆောင်နိုင်စွမ်းကိုနာယီနဲ့တိုင်းတာလေဗျဘလို့ဘလို့မိဟာဘာကြီးတော့ဟဒီလိုဗျကိုဆောင်ရယောက်ျားလေးအသက်20မှာ2နာယီ30မှာ3နာယီ40မှာ4နာယီ50မှာ5နာယီ60မှာ6နာယီတဲ့ငါသဘောမပေါက်ဘူးကွာမင်းစကားတွေကိုနားမလဲဘူးအဲ့ဒါမင်းကိုဘသူကပြောသလိုဖုန်ကြီးလူတွေကြော်လွင်ပြောတာဗျဒီကောင်ကဟိုဆက်ဆက်ဒီဆက်ဆက်တီးမိခောက်ရှိတယ်လာဗျဒီလားတို့
ယောက်ျားတွေရဲ့အင်္ကာကိုအသက်အလိုက်နာယီတိုင်းမှတ်တာဗျသဘောပေါက်ပြီလားအော်ဟောသဘောပေါက်ပြီသဘောပေါက်ပြီမင်းပြောတဲ့အတိုင်းဆိုငါက၄နာယီပေါ့ခဏလေးနေဦးငါအိမ်ခန်းထဲသွားကြည့်လိုက်ဦးမယ်အရင်တော့ကတတိမထားမိဘူးကွာဟီဟုတ်မဟုတ်ဒီဟာအိမ်ခန်းထဲကိုမင်းမလိုက်ခဲ့ပါလားမင်းလည်းလက်တွေ့တိသွားတာပေါ့ဟာဗျာဘာလို့လိုက်ရမှာလဲဟုတ်မဟုတ်သေးကြအောင်မင်းလည်းကြည့်ပေးလေကွာအာဟာဗျာကိုဆောင်အာအဲ့ဒီကိစ္စကိုခဏထားစမ်းဗျာအဲ့ဒီဆေးကိုယူမလားမယူလားပြောကြားတယ်ဗျာအလကားပေးတာတော့မယူရင်လည်းနေတော်ပြီကျုပ်ပြန်တော့မယ်ဟာဟေ့ကောင်ညီတို့မင်းကလည်းကွာစိတ်ကြီးပဲယူမှာပေါ့ကွာဒါဆိုလည်းရော့ဗျာထူးကြတာရှိရင်ကျုပ်ကိုလည်းပြောခမားစီကတရင်စောက်နေမယ်ဟေးမင်းရောမစမ်းသက်ရသေးဘူးလားဟာဗျာကိုဆောင်ကလည်းကျုံမှမိမမမရှိလားအေးဟုတ်သားဟာအေးပါကွာငါစမ်းကြည့်ပြီးပြောပါမယ်ဖိုးထူးပြန်သွားတာနဲ့လက်ထဲကဆေးထုတ်ပေါ်ကစာကိုဖတ်ကြည့်မနေတော့ပဲမတ်ကျင်ပြပြန်မလာခင်အထုပ်ကိုဖောက်အထဲကဆေးထုတ်ကိုယူပြီးဆေးထုတ်အခုံကိုမီးဖို့လည်းပြစ်ထက်လိုက်တော့တယ်ဟာအာအာဒါနဲ့ဆိုလေးကရှိပြီလူလဲမြွံ့မြောက်ပဲကြံတော့တယ်အမလေးလေးနောက်ထပ်နှစ်ခါဆိုရင်တော့အသက်ပါပါသွားမလားပဲတော်ကလာလေးကရှိပြီကျုပ်ကဖြစ်ခုထိဘာမှမဖြစ်သေးဘူးဟေးတော်လမ်းရောရှောက်နိုင်သေးရဲ့လားပစိုးတွေလည်းပေးပွားကုန်ပြီငါလမ်းမလျှောက်နိုင်တော့ဘူးမချင်းမြရာနီတုကိုခေါ်ပေးစမ်းပါတော်ဖြစ်နေတာနီတုနဲ့ဘာဆိုင်လို့တော့မင်းမသိပါဘူးကွာကျုံမသိရအောင်ရှင်တို့နှစ်ယောက်ပေါင်းပြီးဘာရီကြိတ်ကြံထားကြတယ်မမှန်ပြောနောက်မှပြောပြမယ်ကွာညီတို့ကိုအမြန်ခေါ်ပေးစမ်းပါပြီးရောမဟုတ်တာလုံမယ်တော့မကြမ်းနဲ့နော်ကျင်းမြအကြောင်းသိတယ်မလားအေးပါကွာသိပါတယ်မြန်မြန်သွားခေါ်စမ်းပါဟာဂျိုးကိုဆောင်ကိုဆောင်ဂျိုးကိုအခေါ်လှုပ်လိုက်ကြဆိုဟာကုပြင်မှာပက်လက်ကြည့်ပါလားဗျဆောင်ဝိုင်းနဲ့အဟိဝင်လာတဲ့ညီတို့ကကျုပ်ကိုကြည့်ပြီးသဘောတွေကျကျုပ်ပေးတဲ့ဆေးကောင်းတယ်မလားကိုဆောင်လက်ခွေးတယ်မကွာမမမြို့မြော်ပဲကျန်တော့တယ်ကျုပ်ပြောသားပဲဘယ်နှခါတော့လဲဗျဟိဟိလေးခါတော့ကွာဟာဆေးကကောင်းလာပြီလားခမည်းသားမြို့နေတာမတ်ကျင်မြားကဘာမှမဖြစ်ပါလားသူကဘာလို့ဖြစ်ရမှာလဲကွာခမည်းပြောတော့လေးခါတော့ဆိုလေးကဆိုတဲ့အင်းအားကမနေဘူးတော့အခုထိပဲလားအေးလေညလေကနေအခုမနေအထိပဲကွာလက်ခွေးအာကုံရတဲ့အထဲမင်းကိုပြောရတာမောသကွာဟာဆေးရလွတ်ကောင်းဗျာညလေကနေမနေအထိဆိုတော့မတ်ကျင်မြအစာကျုပ်ပြင်တူရင်ကြက်သိန်းတော့ခမီဒီလိုမျိုးအာကုံရမယ်ဆိုလို့ကတော့ညတို့တို့ကနှစ်ထုပ်လောက်စားပြေအောင်မှာစားစားအထုပ်ပဲအရင်စားကြည့်မင်းလိုကအသက်မထွက်ရင်ကံကောင်းနေမှာကိုဆောင်တော်မှာအသက်မထွက်သေးတာဗျာကျုပ်ကလူငယ်ဗျာလေးကမကလို့ရှစ်ခါပဲဖြစ်ဖြစ်အေးအသက်မထွက်ထွက်ပြန်ပြီဟာကိုဆောင်ကိုဆောင်ဘာဖြစ်တာလဲဗျာအာနာလိုက်တာဗျာအီးပန်းနေတာလေငါပြောသားပဲအခုဆိုငါးကောင်ရှိပြီကွာခွေးသရောင်စားလေးရဟင်ဘာလို့လဲအစားမားတာလားလကွေးရမောင်ရဲ့အစာမရမလားမေးပေးတဲ့စေးတောက်လိုက်တာမရင်းညကလေးကဒီနေ့မနေ့အထိပန်းနေတာခုဒီမအိပ်ရသေးဘူးဗျာကျုပ်ပြီးတဲ့စေးဟုတ်စားကျော်ကင်တို့ဖိုးလာအောင်လို့လဲတောက်တာပဲလीဗျာဘာသမ်းမှမကြောက်ဘူးခမရကြမှာအီးပန်းရတယ်လို့ဘယ်မှလဲစေးတော့ကျုပ်ကိုပြသမ်းမအောင်ရှိတယ်ရှိတယ်အကန်းနဲ့မှာငါတို့ခေါင်းရင်းမှာမင်းသွားဝင်ယူလိုက်ကွာငါတို့နောက်ဖေးပြီးပြီခမရလာမှသွားတော့မယ်ဗျာအေးကနားဆောင်ကွာတော်ပြန်ပြီထွက်ပြီထွက်ပြီအိမ်သားတွေကထွက်လာတော့ညီတို့ကကျုပ်တို့အိမ်ခန်းထဲဝင်သွားပြီခဏကြာမှဆေးတို့နှစ်ထုပ်ကင်ပြီးပြန်ထွက်လာတယ်ကိုဆောင်ဒီမှာဆေးတို့နှစ်ထုပ်ဆိုတော့အခွန်တို့ကြီးပဲကြံတော့တယ်ခင်ဗျဘယ်ဆေးတို့ကိုတောက်လိုက်တာလဲညီတို့ကကျုပ်ကိုဆေးတို့နှစ်ထုပ်ပြတယ်ငါတိတ်မမြင်ရဘူးကွာအနာတူပြီးပြစမ်းပါကင်ဒီမှာကြည့်ဘယ်ဆေးတို့ကိုတောက်လာလဲစေတို့ခုနှစ်ခုကိုကြည့်ပြီးကျုပ်ဝေခွဲမရဖြစ်နေတယ်။ငါမင်းကြီးကမတ်ကျင်များတီးသွားမှာဆိုလို့ကမန်းကရာတောက်လိုက်မိတာ
Mama mila uku. Eh, ha, mama mila. Eh, mami bi. Seru ku gamang orang kai pau lagi ye ku. Ngah tau deh seru mah kai pau thar deh jalan si lima. Ha, si lai baru ku sang ah. Eh, ba, ba pi dah lagi tu. Kebia si ma tau mi bi bi. Ah, ba, ba si le. Jodoh si le. Mau bu bi, wen bu cha si, di maji. Seru mah, tuan yang kai pihara le yai. Eh, dah dah tu ku seru gaya. Ku seru le bawa macam apa ubi? Jauh tiang biaya ni, kami harus lima ya. Semua tahu ni jauh ini tu de. Ha, toka bapa ni tu ye. Dah jauh macam ni aku biar aku. Toka dah lihat si biju ka bawa macam tu ubi le. Ku sanga le biar seru ku balu, jadi kuala ya la le. Semua tahu ke? Bahasa sura ini pasti mampu ya. Macam ni ada dua masuk lu, gampang orang tahu lagi mila aku. Tiada apa pun, lemah aja me. Siapa lagi mampu ya? Kami amai makan le, seru ku, deh cakap siapa tahu lagi ada lah. Tu le, mau mau memeh sura, mami masa ni tahu lagi dah tini. Kau ini mah ngasih lu sih mah, tu mesti uti nih gua ni tu ya. Cina ni ya. Ni tu, mau kebawa gua. Macam ni aku hoseu, orang hoseu mah bida lai bi gua. Ada apa pula? Tua tu mata udah ber. Hoseu le gua, hoseu tu am mata udah bi, apa pula ni? Belum long le gua. Membiar lo air si apa yang tanah su? Jauh biar le apa suai, jauh jari tu biar lali. Macam ni mah, tanah si apa mama sih dah. Ni tu ye, membiar lo yang lu le dah ber. Macam si si apa tanah, belum long jam le gua. Dahnya biar. Purang kong di lo. Makang wu guang ama nyonyo wai jian na tian mien biu le akwa ga chao la yi toong ni mou do wu. Na yi le da ma biao li bi. Nga ta chota mien mien yinu la. Haa? Nidu ka hangan ne pietwa bimbe chou ka maha no lu. Nidu gu inda lai bu kaya ma lo le. Nidu. Nga chota wai. Ngao. Eh ina mien lai bu. Haa. Gu song ya. จุดที่ท่าที่ไล่เชิญเราเลยเมื่อตีเราก็น้องมาหาคู่แล้วน้องไม่ชอบไหนเราอาจจะทดลองเฮ้ยคว้าลูกปลาคว้าเอาเองน่าไล่บูซามาตัวเบียตัวจุดไล่บูมีมาลาท่ากูสาวโยกูสาวฮะคุยมาสานี่จุบาราลูกเบียนารู ยี่จู่ยาวลายแบบวิสุโรมีคงว่าขั้นลุลุยกูจะรอการตีลูกด่านเนี่ยจงไหมเอ็งด่าเรียกตัวถูกอะไรทีเบ้มาเจียมยาวมาชิวอยู่อะไรตัวเลยอาบ้าอุ้งเส้นหัวเบี้ยให้กองนี่จู่โอ้ลูกไม่ดีลูกไม่เนี่ยบาลมือลูกโคเสียจังเบี้ยมือลูกเบี้ยดีจะขาดอ่ะโคเสียเนี่ยปวดกองเลยลายแบบนี้ลานี่จู่งาอุ้งตีด่านนี่ละมาเจียมยาวใจนี่จู่ละ ใจเห็นแล้วอยู่ไรกว่างาอุตีมาตาบานเลยหรอฮะกูสั่งว่าเลยจงยอมรับขนาดนั้นเท่าไหร่มาจะกว่าเปล่าคุณจะรอคุยเรื่องดีอันนั้นสิสุดนั่นไม่จริงเลยเปล่าบ้ารู้เอาคุยเรื่องดีสักครั้งมีอยู่อ่ะลูกหลานนี่จ้ะกูสั่งยาเนเน่บอกว่าลีลาสันบ่าวเปล่าคุยเรื่องดีอันนั้นสิอ่ะตัวรู้เลยจ้าเลยโอเคสั่นเลยลูกกองเลยเปล่าลูกยังมี เมียเบียจ้าละกันรู้เสียรู้อย่าอุลามาวุ้ซีนุ่นเนี่ยจ้ามีรู้เปล่าคุณเรียดีนั่นสิอ่ะซีจูตัวรู้ลิขิตอะไรเปล่าเด้อเด้อไอเบียสาวเนี่ยเด้อชาวจ้าคนอาตัวสิเด้อเด้อเปล่าฮะโหล่ะเสวยงานสาราวีกว่าคุณเรียดีนั่นสิอ่ะเบียยามาโร่มาบูซามาเนี่ยอุลามาวิวเดดัวจงมาเลยด่ะฮัลโหลอาวุ้นเนี่ยเมียว่าละ สาจีจิโนยาวาเลยเบียยอดดีไหมดีไหมนี่จบเบียโอ้เด็กขาลูกมาเพี้ยเราเบาหนอโอ้เด็กขาเพี้ยจ้าเจ้าเบียมาโม่เบียเบียเอ๊ะด่าเลยเขาด่าไปแต่เที่ยวละเนี่ยพลาสติกบุหรี่กูจีได้ตัวเท่มาอันนี้ยังสี่ลีบีโอเคสักก้อนเนี่ยสูงสั้นจี้ยาลงมาบ่มาเจียมีอาการเบสิทีมีสามาสูงเราเพี้ยกับแม่หมดเป็นฮาเลยอะไรนี่อะ คุณเรียดีงาดีสาลายบีเม่ป้ามามาทูจ้าบ่าวเบียเฮ้ยมาเจียมเบีย
Barong kosong. Baik, kui dia di nasi ni, bangun dong. Hin, jual leh peti mero, doa apa mah thalu leh? Nak pi ke bahan bawang di mana ni? Jual doa doa tak cumi. Benar dia, kui dia di nasi ya, cakap adu leh solo, ni tu siya tau sami bal. Biak cuma lah biak doa doa tak mah cumi siwa mula. Ngesang, biak apa? Asyik kena lau. Macam ni aja, pi jual ye jauh kama uang sih kau ni lo. Jual ni多大 u cukup TV, u orang sendiri tua lor ni. Ni sama, ngah mewah mana? Ho, ho ke mewah pak? Kui liat di sini, bapak lu sah lah. Eh, cai lu bapa? Hei kau, ngah u malin ni, mana biasa? Ah, cai lu sah lah pak, semua biasa. Hei kau ngasong, mana biasa? Bapak ni biasa. Tiada jauh ni lah, bahu tadi je ni dah ni. Hei kau ngasau, ngamati umat ni lah, ngatau mau gua. Mesa ni dek kuli ada ini siapa? Awak akau ni sura ngati dek. Ya, apa lah baru lobi dia dah rong. Bahu bama tamam ini, ngati je nak kuli ada ini sahbi batu dale. Ha ya, apa le? Aku mah ngazi lah sah di dek, baru lobi umat le. Eh. Mee kui liat di sini, ngakong salai dah. Ha, ha, apa ya? Mee dekik yuwe ngasau, ngakong long salai dong, bama macam tu. Biar? Kong sen, cuma macam biar tenlo dah nyeri dah. Kui liat di sini tak sah nero, kui liat di sini tak sah, cuma tonet tu macam itu. Benet tu, tengah long kong ngau macam itu, lu le miao miao macam mana? Kuih ya di sini, soalnya cukup yang kemar dua ribu itu belum habis sura, cukup tu boleh jadi. Eh, tapi mac, cukup yang tenang ni, tidak siapa luar tu akan dia. Eh, baru leh hasil iya, ngalai bapa malu ya buli ha. Tua bapa malu ni na, tua kuda tiang piyo, cuma leh ekis sahaja mungkin sah. Tapi so ni ya bahu piyo ni lah. Piyo apa boh? Kuih ya di sini sahbi, tengah lu ibang ni lah, cuma makan sah naimu. Hah? Jauh jauh kama uang saya, hah, so cepat habis mac. Lalu mama jenol le, bukan ni dong, mami ada jauh ye buah. Naya kui liat di sini, mienai, dua tak tuan ni maro, mama mabe biha. Lepas ini anda diman cene ku, api nasi ni jare, ciswa do perita alamai, si cinta jin ku cema jine biasa ui, bawa amori di bawah jabat jang. Jenol, ringhani, semua orang tanggung pada kami. Nada kau malay, hata, yata, PM binyak bezalan, PM pera, loka selan liu, tiada bezua umamu. Jenol ye, lese anda terima yuju cenegu, sambilin, nasi bija ba allu. Alumeh, cama yu, cantah jawa si, wah mori, ibu jawa si kami. Jenol, ringhani kami.